မင်္ဂလာပါခင်ဗျာကျွန်တော်မနေ့ကသင်ခန်းစာလေးလေ့ကျင့်ပြီးသွားပြီဆိုရင်ဒီနေ့အတွက်နောက်ထပ်လေ့ကျင့်ခန်းအသစ်လေးတစ်ခုထပ်လုပ်ပါမယ်နောက်ထပ်လေ့ကျင့်ခန်းတစ်ခုကကျွန်တော်ဖိတ်စာကတ်လေးလုပ်ကြည့်မယ်နော်မနေ့တော့မွေးနေ့ကတ်ကလေးတော့ပြီးသွားပြီဒီနေ့အတွက်ဒီကထိန်အလူဖိတ်စာလေးပေါ့နော်ဒါလေးတစ်ခုလုပ်ကြည့်မယ်မနေ့တော့ site လေးတိုင်းပါပဲပုံစံတူပါတယ်ဆွဲကြည့်လို့ရမယ်ဖြစ်ပါတယ်နော်ဘာလေးလဲဆိုရင်ကထိန်အလူရေးချက်ချဖိတ်ချလွှာပေါ့နော်ဒါလေးလုပ်ကြည့်ပါမယ်လေးလုပ်ဖို့အတွက်ဆိုအရင်ဆုံး site ကလေးယူလိုက်မယ်မနေ့တော့ site ကလေးပဲအတူတူပဲနော်file နဲ့ကိုသွား new ကိုသွားပါမယ် new ကိုသွားမယ်ပြီးတော့အကျယ် 5.7 ရဲ့အမြင့်4လေးလက်မရဲ့ resolution 300ရဲ့ color mode CMYK ရဲ့ okay နော်ပုံမှန်တိုင်းပဲထားလိုက်မယ်ပြီးတော့ okay လို့ပေးပါဒါလေးအောက်ချလိုက်မယ်နော်ပြီးတော့စာဘောင်လေးခတ်လိုက်မယ်နော်ဒီဘောင်လေးခတ်လိုက်မယ်နော်ဒါလေးဆွဲမယ်ဘောင်လေးပမာရှိလဲဆိုရင်ကျွန်တော်ဒီထဲမှာဘောင်လေးတင်ပေးထားတယ်အလူဆိုတဲ့ထဲမှာဘောင်လေးတွေရှိတယ်နော်အဲ့ဒီမှာဒီအောက်ကဘောင်လေးကိုယူလိုက်မယ်ဘယ်လိုဆွဲတယ်မလဲဆို untitled one ပေါ့နော်သူ right click နဲ့ duplicate လေးရတယ်ကိုသွားပါအလွယ်တကူတစ်ခါတည်းတန်းထည့်လိုက်လို့ရတယ်နော် untitled one နဲ့ကိုသွားထည့် okay လို့ပြလိုက်ဒီတိုင်း control D ပေါ့နော်နည်းတီးလိုက်မယ်ဒီတော့ဒီဟာလေးကိုကြမ်းမြင်လေးပဲဆွဲလိုက်မယ်နော်မနေ့တော့မွေးနေ့ကက်ကလေးတစ်ခုလုပ်ပြီးသားဆိုတဲ့အတွက်ပုံစံလေးတူပါတယ်ရမယ်ထင်ပါတယ်နော် background လေးကိုအရောင်လေးထည့်လိုက်မယ် edit ထဲကနေပြီး color ဘာလေးထည့်မလဲဆိုတော့ဒီလေးက white လေးထည့်လိုက်မယ်နော် C50 အော် sorry white 50လောက် okay ဒါစီရပြီနော်ဒီလေးမှာစာလေးရေးလိုက်မယ်ပြီးတော့ရင်သူပြောထားတဲ့ font လေးတိုင်းကျွန်တော်လိုက်ပြောင်းလိုက်မယ်နော် W19 ရဲ့20 site လေး20ရယ်နော် okay ဒါဆိုရင်ဒီမှာ W19 font ကို W19 ထားလိုက်မယ် font size ကို20လို့ထားလိုက်မယ် okay ဒါအရင်ဆုံးစာရီထားလိုက်ပါမယ်နော်နောက်ထပ်တစ်ခုလည်း cursor ချပြီးတော့နောက်ထပ် cursor ချပြီးတော့ဆက်ရေးသို့မဟုတ်ဒါလေးကိုပွားယူလိုက်မယ်ဒီကောင်လေးကိုပွားယူပြီးတော့မှ cursor ချပြီးတော့ဆက်ရေးလိုက်ပါမယ် okay နော်ဒါလေးရေးလိုက်မယ်ပြီးတော့ရင်နောက်ထပ်ဒီကောင်လေးကိုပဲထပ်ပွားလိုက်မယ်နော်ဒါလေးကိုပဲထပ်ပွားယူလိုက်မယ်ဒီလေးယူကာစာလေးချအစီအစင်ပေါ့နော်အခုနေလေးဆွဲချပြီးဒီကောင်ကိုလည်းထပ်ပွားလိုက်မယ်ဒါလေးကိုပဲနော် order ပြီးပွားရနော်နေရာဒီတိုင်းအချိန်ဒီတိုင်းပဲညီပေါ့ okay ရဒါလေးကိုပဲထပ်ပွားလိုက်မယ်order လေးကိုပွားလိုက်တယ်နော်တခုနဲ့တခုမတူဘူးเนาะအဓိကဒီမှာ layer တစ်ခုဒီမှာ layer တစ်ခုဒီကောင်လေးအတွက်တစ်ခုဒါလေးအတွက်တစ်ခုဒါလေးအတွက်တည်တံ့လေးတစ်ခုเนาะပြီးသွားရင်ဒီမှာဆက်ပြီးတော့ရေးလိုက်မယ်เนาะပြီးသွားရင်ဒါလေးတွေကိုမှကျွန်တော် effect လေးလိုက်ထည့်အောင်เนาะအခုဒါလေးကိုဒီမှာသွားထားလိုက်သူပြောထားတဲ့ font size လေးလည်းလိုက်ပြီးရေးမယ်เนาะအခုဒီမှာ W19 W18 W19 ဒါတူဆိုရင် W19 ပေါ့เนาะဒီကောင်လေးအတွက်เนาะဒီဟာလေးအတွက် W19 20ဒါလေးအတွက် W01 font size က18 W19 W56 ပေါ့เนาะဒါဒီပုံစံလေးတိုင်းကျွန်တော်လိုက်ပြောင်းကြည့်ပါမယ်เนาะအခုဆိုဒါလေးကW18 20ပေါ့เนาะအခုဒီကောင်လေးက W01 ကျွန်တော်18ထားထားတယ်ဒီကောင်လေးကိုကျတော့ W18 လို့ပြောင်းလိုက်မယ်အော် sorry W19 လို့ပြောင်းလိုက်မယ် okay အရင်ဆုံးအရောင်လေးပြောင်းထားလိုက်ပါအောင်မယ်အောက်ကန်အရောင်အပြာလေးပေါ့နော်ပြီးသွားရင်ဒီနယ်လေးကတော့ပါအောင်ပါလေးခဏလေးကျွန်တော်နည်းနည်းဆက်ကြည့်လိုက်မယ်အစိမ်းအောင်လေးစိမ်းအောင်လေးနော်ပြီးသွားရင်ဒီနေရာလေးဒါလေးကိုတော့ W56 လို့ထားလိုက်မယ်ပြီးသွားရင်အရောင်လေးပြောင်းလိုက်မယ် okay ဒါဆိုရမယ်တင်တယ်နော်ပြီးသွားရင်ဒီကောင်လေးဒါလေးကိုကျတော့ W19 အနာခောက်ပြီးသွားရင် font size 18လောက်ပဲထားလိုက်မယ်ပြီးရင်ဒါလေးကိုကျတော့ W ဘလောက်ပါလိမ့် W14 16 okay ဒီမှာ W14 size ကိုတော့16လို့ထားလိုက်မယ်မနေ့ကတော့ဒီ font လေးတွေကြိုက်တာသုံးပါเนาะကျွန်တော်ခုနကတော့ရွေးထားတဲ့ font လေးနဲ့ပုံစံလေးတူအောင်လို့ဒါခုနကတော့ font size လေးလိုက်ပြီးတော့ရွေးထားလိုက်တာเนาะပုံမှန်ကတော့ကြက်လို့ထားလို့ရအောင်ဒီအရောင်လေးတိုင်းတစ်ဘက်ကိုကူးချင်တယ် right click နဲ့ copy layer style
ဒါတော့တည်ပြီးသားပါပြီးရင်သူ့ပေါ်မှာသွားတင်ပြီးမှ right click နဲ့ base layer style ဒါတော့တည်ရနော် okay ပြီးသွားရင်နောက်ထပ်ပါချင်လေးလည်းကျွန်တော်တက်ချလောက်ကြည့်လိုက်မယ်ဒီရုပ်ကလေးက character map ထဲကနေခေါ်လို့ရတယ်sorry character map ထဲမှာခေါ်တော့ကျွန်တော်အလွယ်တကူဘယ်ကနေတုံးလို့ရလဲဆိုရင် custom shape ကနေတုံးလို့ရတယ်နော် custom shape ထဲကိုသွား right click နဲ့ထဲမှာ design လေးရှိတယ်ဒါလေးလိုချင်တယ်ပေါ့နော်ပြီးဆွဲလိုက်ပြီးအယောင်လေးပြောင်းပေါ့ဒီရောင်လေးထားလိုက်ဝါနည်းနည်းလေးကျဲကျင်နေရဆိုလဲဒီမှာ dance tool လေးယူပြီးတော့ရင် character box လေးကိုဒီမှာတွားပြီးချင်လိုက်23လောက် okay ဒါဆိုကျဲပါပြီဒီမှာတော့ထား okay ဒါဆိုရလောက်မယ်ထင်တယ်နော်ပြီးတော့ရင်ဒီဘက်ကအလူတွေကနေကျွန်တော်ပုံလေးခေါ်အောင်နည်းလေးမှာအောက်ခံလေးရှိရနော်ဒီကောင်လေးဒါလေးယူလိုက်မယ် control D နည်းလေးသေးလိုက်ဒီကောင်လေးကျန်နေဒါလေးကိုကျတော့အယောင်လေးပြောင်းမယ်အယောင်ကို color over လေးပဲထည့်လိုက်မယ်နော် color over လေးနီအောင်လေးပြီးရင် stroke လေးထည့်မယ် draw shadow လေးထည့်မယ်နည်းနည်းလေးမြန်လေးတွားလိုက်တယ်နော်ဘာလို့လဲဆိုရပြီးသားဖြစ်လို့ပါဒီကလိုဖြစ်နိုင်ရင်ဒါလေးကိုမကြည့်ဘဲနဲ့ကိုယ်တိုင်အဲ့လိုဆွဲကြည့်ပေါ့နော်မရဘူးဆိုမှဒါလေးကိုလာကြည့်လိုက်color over လေးကိုသွားမယ်ပြီးသွားရင်စိမ်းအောင်လေးထည့်လိုက်နော် okay ဒါလေးကိုအစမ်းအချိန်လို့ရသေးတယ်ဒီကနေ control လေးကိုဖိပြီးအပေါ်ကနေဖိဆွဲချလိုက်မယ်ဒါဆိုအကုန်လုံး select ပြီးသွားရင်အဲ့ချမ်းမှာအလဲကောင်လေးပြီးသွားရင်နော်ပြီးသွားရင်တယောက်ကအစီအစဉ်အောက်မှာထည့်အောင်ဒါလေးနော် right click နဲ့ duplicate layer ပြီးသွားရင်ဘယ်တမှာလဲဆိုရင် untitled ဝိုင်းမယ်နော် okay control D နည်းရောက်သွားလိမ့်ကြည့်လိုက်ဒီအောင်ရောက်သွားအဲ့လိုပုံလေးခေါ်လိုက်ပြီးဆိုပြီးသွားရင် control ရဲ့ D ရဲ့နှိပ်ကြည့်လိုက်နော်ဒီကလိုမတွေ့ဘူးဆိုရင်လေသူအောက်ဆွဲချအောက်ဆုံးချလိုက်တော့မယ်နော်ကျွန်တော်ပြန်လေးလေးမြည်ပြောင်းဒီကလိုလေးသူနဲ့တွဲထားခြင်းသူ့လေယာဖယ်လေးလေဒီကောင်လေးနော်ပြီးသူ့ပုံမှာတွားတင်လိုက်ပေါ့โอเคရပြီဘေးကပုံနေတဲ့ပိုင်းလေးဖြတ်မယ်magic eraser tool လေးတုံးလိုက်မယ်နော်ဖြတ်โอเคပြီးတော့ရင်သူနည်းနည်းလေး control D လေးနဲ့တေးလိုက်နောက်ခါဒီစလုံးလေးကိုကြတော့ color over လေးအဝါရောင်လေးထည့်လိုက်မယ်โอเคပြီးတော့ရင် stroke လေးနည်းနည်းလေးခတ်โอเคနော်ဒီရောင်လေးထည့်လိုက်ရပြီစန္ဒာလေးချိန်လိုက်ပါဦးမယ်သူတို့နှစ်ခုကိုဆက်လက်လေးပေးပြီးတော့ရင်ဒီမှာစန္ဒာချိန်ရပြီပြီးတော့ရင် link ဆိုတာလေးချိန်ထားလိုက်မခွဲတော့ဘူးလေသူတို့โอเคဒါဆိုရမယ်နော်အကျန်လေးလေးထပ်ကြည့်လိုက်အောင်မယ်ရပြီအယုတ်ကလေးတွေခေါ်ထည့်အောင်မယ်ကျန်တော့တယ်နော်အယုတ်ကလေးတွေခေါ်ထည့်အောင်သူ့အောက်မှာဆိုရင်ပတန်လေးထည့်ထားတယ်ပတန်လေးလည်းဒီထဲမှာရှိတယ်ဒီပတန်လေးယူလိုက်မယ်နော် right click နဲ့ duplicate လေးရဘယ်ထဲလဲဆိုရင်ဒီထဲကိုလာထည့်ပြီးတော့ရင် okay ဒါလေးပေါ့နော်ဒီမျိုးလေးချုပ် control D နည်းနည်းလေးတီးလိုက်မယ်ဒါဆွဲချလိုက် okay ရပြီပြီးတော့ရင်သူ့အောက်ဆုံးကြီးချလိုက်မယ်နော်အောက်ဆုံးကြီးချပြီးမှ obstacle အတူ short လေးလုပ်လိုက်okay ဒါလေးရသွားပြီပြီးတခြားအယုတ်ကလေးတွေခေါ်ထည့်လိုက်အောင်မယ်ဒီယုတ်ကလေးနော်တခါတည်းပြဆွဲလိုက်လေရတယ်ပြဆွဲပြီးဒီပေါ်မှာလာတင်ပြီးဒီနေ့ရောက်မှလွတ်နော်ကိုလိုချင်တဲ့နေရာရောက်ဆိုမှလွတ်ချလိုက် control D ဒီအယုတ်ကလေးချိသေးတယ်ဒါယုတ်ကလေးဘယ်ယုတ်ခေါ်ရရင်နော်ဒီယုတ်ကလေးယူလိုက်မယ်ပြီးနေလေးမှာထားလိုက်ဒီဘက်
ဒီဘက်ကပုံနဲ့ဖြတ်ချလိုက်တယ်လို့ပေါ့နော် control T ဒီပုံလေးကို control T နည်းနည်းလေးတီးလိုက်မယ်နော်အနာခကျဲကျင်နေရဆိုလဲဒီ color box လေးကနေသွားမယ်25လောက်ထားလိုက်ဒီနဲ့ကျဲသွားပြီဒါဆိုရသွားပြီเนาะတခြားလိုရာလေးတွေလည်းလိုက်ပြီးတော့ဖြည့်လိုက်မယ်ဘာလို့သေးလဲသတ်ကြည့်လိုက်မယ်เนาะโอเคရပြီဒါလေးကိုတကယ် print ထုတ်ဖို့အတွက်ဆိုကျွန်တော်က A4 ထဲမှာသွားစီးမယ်မနေ့တော့အတိုင်းပဲ A4 ထဲပို့စီးမယ် A4 ထဲစီးဖို့ဒီ layer ဘေးမှာပိုးနေတာတွေလည်းရှိသေးတယ်လေပုံမှန်ဥမာ image တွေကနေ canvas size ခုလုပ်လိုက်မယ် relative coordinate 0.1 လောက်ထပ်ပေါင်းလိုက်မယ်ဒီကနေ့ 0.1 ထပ်တိုးလိုက်မယ်เนาะထပ်တိုးလိုက်မယ်ပြီးဘေးမှာ pattern တွေပိုးနေရလေးတွေ့ရလိမ့်မယ်သိတော့မသိတော့ pattern တွေရှိနေလိမ့်မယ်အဲ့တော့မလုပ်လိုက်မလဲဆိုဒါတွေအကုန်လုံးကို layer ပေါင်းလိုက်တော့မယ် layer ပေါင်းတာ layer တွေကိုသွား flatten image ဆိုတာလေးကိုသွားလိုက်မယ်ပေါင်းလိုက်မယ် okay လို့ပြလိုက်နောက်ပြီးတော့မှ image တွေကိုသွား canvas size ကိုသွားလိုက်မယ်ဘယ်လောက်ထပ်ပေါင်းမလဲ 0.1 လောက်ပဲထပ်ပေါင်းလိုက်မယ်ရလားနော်ပြီးတော့ရင် edit တွေကိုသွား define pattern တခုလေးနဲ့တမ်းမှပါပြီးတော့ရင် okay လို့ပြပါပြီးတော့ရင်ဒါကိုပုံမှန်တိုင်းကျွန်တော်ပြန်ထားမယ် control ရဲ့ order ရဲ့ z ရဲ့နေပါ control order z ဒါဆိုပုံမှန်တိုင်းပြန်ဖြစ်သွားပြီเนาะဘာလို့လဲဆိုပြီးမှကျွန်တော်ကပြန်ပြင်မယ်ဖြတ်ရှင်ဖြတ်မယ်တခုလုံးပါလေအဲ့တော့ဘာလို့လိုက်မလဲဆိုရင်မူလပုံစံတိုင်းပေါ့เนาะ layer ပေါင်းထားတာခဏလေးခုနကတော့ pattern လုပ်ဖို့အတွက်ပဲပြီးရင် channel တွေအကုန်လုံးကပုံမှန်တိုင်းလေးပဲပြန်ထားမယ်ပြီးမှပြန်ပြင်လို့ရအောင်လို့เนาะပြီးတော့ရင်စာရွက်တစ်လေးယူလိုက်မယ် international paper A4 ပေါ့เนาะပြီးတော့ရင် okay လို့ပြလိုက်မယ်အဲ့ဒီ A4 လေးမှာလည်း image တွေကိုသွားပြီး image rotation တွေကိုသွား90 degree လောက်ထားလိုက်မယ်ပြီးတော့ရင် edit ထဲကနေ face ခုနလောက်ခဲ့တဲ့ pattern လေးယူလိုက်မယ်ဒီဟာလေးလဲဆိုရင်ဒီကောင်လေးဟုတ်ပြီเนาะပြီးတော့ရင် okay လို့ပြလိုက်ပါမယ်ဒါဆိုတော့ရသွားပါပြီပြီးမှ crop tool လေးယူ clear လုပ်မယ်เนาะပြီးမှနည်းနည်းလေးပဲအများကြီးတော့ဖြတ်စရာမလိုโอเคဒါဆိုရင်ပြီးသွားပါပြီဒီပုံလေးကိုကျွန်တော် print ထုတ်တခါတည်းတန်းပြီးတော့အသုံးပြုလို့ရပါပြီเนาะ print ထုတ်တာလေးလည်း file တွေကနေ print ဆိုတာလေးကိုနှိပ်ပြီးတော့ထုတ်ရုံပါပဲเนาะပြီးရင်ကျွန်တော်ကကိုထုံးမဲ့ printer လေးရွေးပေါ့เนาะတကယ်လို့ကိုယ့်ရဲ့ set က Epson ချိတ်ထားရင် Epson Canon ချိတ်ထားရင် Canon ပေါ့เนาะထုတ်တဲ့ချိတ်ထားတဲ့ printer ပေါ့မျိုးစားပေါ့မူတည်ပြီးတော့ဒီ printer setting လေးချိန်ပေးရမယ်เนาะ printer လေးရွေးလိုက်မယ်အခုဒီမှာတော့ကျွန်တော် Epson လေးသုံးတာဖြစ်တဲ့အတွက် Epson D60 ဆိုတာလေးနေလိုက်မယ် printer နဲ့ပတ်သက်တဲ့ setting ကိုတော့ဒီအောက်မှာ printer setting ဆိုတာလေးရှိတယ်သူ့ကိုတစ်ချက်နေလိုက်ပါမယ်ပြီးရင်အဲ့ထဲမှာဆိုရင်ဒီ printer setting လေးကျွန်တော်တစ်ချက်ကြည့်ကြည့်မယ်เนาะဒါကတော့ Epson သုံးတဲ့ printer ပေါ့အခုလက်ရှိ setup လေးကိုကြည့်ပြီးသွားတယ်တကယ်လို့ကိုယ့်ရဲ့ set က Epson မဟုတ်ဘူးဆိုလဲသူ့ရဲ့သဘောတရားလေးကိုတော့နားလည်သွားပါလိမ့်မယ်เนาะအခုဆိုရင်ဒီမှာ Epson မှာဆိုရင် size ချိန်တာဒီနေရာလေးမှာကျွန်တော် A4 ဆိုတဲ့ A4 လို့ထားမယ် downlight ထုတ်မှာမဟုတ်ဘူးအလျားလိုက်ဆိုတဲ့အတွက်ကျွန်တော်ဒီမှာ landscape ဆိုတာလေးထားမယ် portrait ဒါကတော့ printer အတိုင်းမှာပါတယ်เนาะ Epson သုံးလဲရတယ် Canon သုံးလဲရတခြား printer ကြီးသုံးလဲဒီမှာ portrait landscape ကတော့ပါမှာပဲ size ကတော့ပါမှာပဲနေရာတော့ကွာလိမ့်မယ်เนาะဘယ်နေရာပေါ်မလဲဆိုတော့ကျွန်တော်တို့ပုံတွေပြောလို့မရဘူးအဲ့တော့ဒီမှာ size ဆိုတာလေးလိုက်ရှာလိုက်မယ် A4 ပြောင်းမယ်ပြီးရင် portrait landscape ထောင်လိုက်လားအလျားလိုက်လားရွေးမယ်ကျွန်တော် landscape အလျားလိုက်ရွေးမယ်เนาะဒီမှာ Epson ဆိုရင်တော့မှင်ရွေးလို့ရသေးတယ်ပြီးရင် paper type ရွေးလို့ရသေးတယ်เนาะ paper type တူရွေးလို့ရသေးတယ်မှင်ကကျတော့ဒီမှာ draft ဆိုရင်အနေဆုံးပဲလုံးဝ quality အနေဆုံး short ထုံမဲ့အထူးသဖြင့်ကျွန်တော်တို့ဒီပေါ့စာရွက်ကိုတစ်ဖက်လေးပဲထုတ်ပုံမှန်စာအုပ်တွေထုတ်တဲ့အခါစာနှစ်ဖက်ကြောကတ်ထုတ်တဲ့အခါမျိုးဆိုကျွန်တော်တို့ပုံမှန်ဆို draft သုံးကြတယ်ဘာလို့လဲဆိုရင်ပုံမှန် test လောက်ဆိုစာအရန်ထင်းသွားပြီဆိုတော့ကျွန်တော်ရှင်းနောက်ရေးတဲ့အခါမှာရှေ့ကစာတွေကနောက်မှသွားပြီးနောက်ကစာတွေကရှိစာရွက်အပားနဲ့ထုတ်တဲ့ပုံမှန် A4 ပုံမှန် A4 စာရွက်အပားနဲ့ထုတ်တဲ့အခါမျိုးဆိုရင်ဒီ draft လောက်သုံးကြတယ်ဒီကောင်လောက်ဆိုရင်တော့နည်းနည်းလေးထင်းသွားပြီဆိုရင်ဟိုဘက်ဒီဘက်ပေါ်နေမှာเนาะအဲ့တော့ test ဆိုတာကျတော့တစ်ဖက်လောက်ပဲသုံးမယ်ပေါ့เนาะတစ်ဖက်လောက်သုံးတဲ့အခါမျိုးဆိုရင်တော့ test လောက်သုံးမယ်သူတက်ဆိုင်ပို့ပြီးတော့ထင်းသွားလိမ့်မယ် quality ပိုကောင်းတယ်တကယ်လို့စာတွေပါပါတယ်ခြင်းနေဆိုရင်တော့ test ဆိုင် image နဲ့တွားရွေးလိုက်မယ်မဟုတ်ဘူးဒီ test လောက်နဲ့ဒီဓာတ်ပုံတွေတွားထုတ်တဲ့စာတော်ဖြစ်တယ်ဓာတ်ပုံတွေပါတယ်ဆိုရင်တော့ဒီကောင်လောက်နဲ့တွားထုတ်မယ်ဓာတ်ပုံတွေပါတယ်ဆိုရင်သူကဒီ test အခုတည်းဒါဆိုဓာတ်ပုံပါတယ်လို့ပြောလို့ရတယ်เนาะ test လောက်နဲ့ထုတ်တယ်အစင်းတွေပါနိုင်တယ်နည်းနည်းလေးအစင်းတွေပါနိုင်တယ်အဲ့တော့
test and photo ပေါ့နော်ဒီတက်ပိုကောင်းခြင်းနဲ့ဆို photo ပေါ့အမြင်ဆုံးကတော့ best photo ပေါ့နော်တကယ်လို့ဟိုမှာကိုက photo paper တွေနဲ့ထုတ်ဖို့အတွက် quality လေးလုံးဝအမြင့်ကြီးထုတ်ချင်တယ်ဆိုရင်တော့ best photo လောက်နဲ့ထုတ်ကြည့်အဲ့တော့ဘယ်ဟာထားရမလဲဆိုတော့စမ်းကြည့်စီချင်ပါတယ်ကိုယ့်ရဲ့ design ကိုယ့်ရဲ့စာရွက်အနေထားပေါ်မူတည်ပြီးတော့ photo တော့မလား best photo တော့မလားအမ test လား test ဆိုင်ရေးမေးလားဒါလေးကတော့တစ်ခုချင်းစီနမူနာစမ်းကြည့်လိုက်ပေါ့နော်အဲ့တော့အကြိုက်ဆုံးအကောင်းဆုံးဟာလေးကိုရွေးပြီးတော့ထုတ်လို့မှာပဲနော်သူတို့ recommend လုပ်ထားတော့အမြင့်ဆုံးဆိုရင် best photo အကောင်းဆုံးပေါ့ဒါပေမဲ့တစ်ခါကျတော့ဟိုကျွန်တော်ကဟိုလုပ်ငန်းတွေလုပ်တဲ့အခါမှာကိုယူထားတဲ့ဈေးရဲ့ဈေးပေါ်မူတည်မယ်ကိုယ့်ရဲ့စာရွက်အနေထားပေါ်မူတည်ပြီးတော့ထုတ်ပေးရတာရှိမယ် best photo ဆိုမြင့်အများကြီးကုန်မယ်ပြီးတော့ရင်ကြာမယ်စောင်းရတာနော်တစ်ခါကျတော့ photo နဲ့ best photo ကတချို့ design တွေတချို့စာရွက်သားတွေမှာ photo best photo အရင်ကွာခြားချက်မရှိတာမျိုးရှိတယ်နော်အရင်ကွာခြားချက်မရှိရဆိုတော့ဟိုဓာတ်ပုံကတချို့ကျတော့အရင်ဟိုအပြောင်မဟုတ်ဘဲနဲ့ quality အရင်အကောင်းမဟုတ်ဘဲနဲ့ပုံမှန်ပြုတ်သားလေးပုံစံမျိုးပေါ့နော်ကြောင်ချစ်လေးပုံစံမျိုးအဲ့လိုစာရွက်လောက်ဆိုရင်တော့ photo best photo အရင်မကွာတော့တော့စာရွက်ကမင်ဆုပ်တယ်ဆိုတော့လေ best photo အရင်မကွာတော့ဘူးဒါပေမဲ့ तू မင်သုံးတဲ့ပမာဏကတော့ best photo ကသူ့ထက်စာအများကြီးကွာအများကြီးသုံးတယ်ပြီးရင်စောင့်ရတာလည်းကြားတယ်အဲ့လိုခါမိတာကျွန်တော် quality တိတ်မကွာဘူးဆို photo လောက်နဲ့ short ပြီးထုတ်လိုက်မယ်ဒါဆိုရင်တော့ကုန်ကြစိတ်မြင့်ကုန်တာလည်းနည်းနည်းတက်တာသွားမယ်ပြီးနည်းနည်းလေးလည်းပို့ပြီးအလိုလိုရတာမြန်လာတွေ့ရလိမ့်မယ်အဲ့တော့သူ့လည်းစီနည်းနည်း short ပြီးလို့ရလိမ့်မယ်เนาะအဲ့တော့ဟိုဒီ quality လေးတွေကတော့စမ်းကြည့်ပါဒါပေမဲ့ဒီပုံစံလေးဒီမှာ quality option ဆိုတာလေးကတော့ Epson printer လေးမှာပဲပါသွားတယ်တခြား printer လေးတွေမှာတော့ကျွန်တော်မတွေ့ရပါဘူးเนาะ okay အဲ့တော့ Epson သုံးတဲ့သူတွေဆိုရင်တော့ဒီဟာလေးတွေကိုသုံးလို့ရပါတယ်တကယ်လို့ Epson မသုံးဘူးဆိုလည်းကိုယ့်ရဲ့ printer ရဲ့ setting လေးကိုဒီကိုယ်တိုင်အခုကျွန်တော်ပြထားတဲ့ဒီ site ရဲ့ orientation ရဲ့အဓိကအရေးကြီးပါတယ်ဒါလေးတွေ့အောင်လိုက်ရှာပြီးတော့ like ချိန်မှာပြီးတော့ရင် okay လို့ပေးမယ်ပြီးဒီမှာ copy အရေးအတွက်လို့ပေါ့နော်ဘယ်နှစုံထုတ်မှလဲတစ်စုံလားနှစ်စုံလားကိုကြိုက်တယ်လို့ရွေးထုတ်လို့ရတယ်ဒါလေးကိုအရွက်103မယ်ဒီခုလေးခု103မယ်ဆိုကျွန်တော်ဒီမှာ copy နေရာမှာ25လို့ထားလိုက်မယ်အဲဆိုအရွက်25ရွက်ထုံးမယ်ပေါ့နော်ပြီးတော့ရင်အောက်ကိုဆွဲချကြည့်လိုက်မယ်ဘာလေးပြောဖို့လိုသေးလဲဆိုရင်ဒီမှာ scale to fit media တခါလေကြရင်လေကျွန်တော်ကဟို setting ချိန်ထား printer ဘေးကိုဒီလိုဖြတ်ယူရယ်နော်မျိုးဖြတ်ယူတယ်ဒီ site တိုင်းအတိအကျမဟုတ်ဘူးနည်းနည်းလေးခြုံလို့ရတယ်ချဲလို့ရတဲ့အနေအထားမျိုးဆိုရင်တော့ဒီ scale to fit media ဆိုတာလေးကိုအမှန်ကြီးချက်ထားလိုက်တယ်ဆိုရင်သူကscale ကြလေးပေါ့နော်စာရွက်နဲ့အကိုက် fit လေးဖြစ်အောင်ထုတ်ပေးသွားပါလိမ့်မယ်ဘေးအသားတွေပြတ်သွားတာလို့မရှိတော့ပါဘူးเนาะအထူးသဖြင့် vinyl တွေပါတွေကျွန်တော်တို့လေးထုတ်ကြည့်တဲ့အခါမျိုးဆိုရင်vinyl ဆိုပေအကြီးနဲ့ဖြစ်လိမ့်မယ်အဲ့ပေကြီးကိုကျွန်တော်နမူနာလေးစမ်းထုတ်ကြည့်ခြင်းနဲ့နမူနာစမ်းထုတ်ကြည့်ခြင်းနဲ့ဆိုရင်A4 စာပုံမှန်ဆိုရင်လေ A4 စာရွက်ကြည့်ယူခုနကတော့ဆွဲထားတဲ့ vinyl တွေကို layer တွေပေါင်းပြီး copy ကူဒီဘက်မှာလာတဲ့ control T နဲ့တေးပြီးမှ print ထုတ်ပြီးနောက်တစ်ခုပြင်းကျင်တယ်ဆိုလဲဟိုပတ်တဲ့ဟိုသွားပြီးပြန်ယူခဲ့ခြင်းတယ်ဆိုလေယာပေါင်းပြီးပြန်ယူဒီလိုပုံစံမျိုးလုံးဆရာမလို့တော့ဘလောက်ပဲကြီးကြီးဘလောက်ပဲတည်တည်ကျွန်တော်တို့တုံးထားတဲ့စာရွက်ကလေးနဲ့အကိုက်ကလေး fit ကလေးဖြစ်ချင်တယ်ဆိုရင်ဒီ scale to fit media ဆိုတာလေးအမှန်ကြီးချစ်လိုက်သူကသူဘလောက်ပဲရှိနေရှိရဲ့စာရွက်လေးနဲ့အကိုက်အညီဖြစ်သွားပါလိမ့်မယ် vinyl ဆိုလဲ vinyl အကြီးဖြစ်လိမ့်မယ်ပေနဲ့ဟာလားအဲ့ဒါကိုမှ scale to fit နေလိုက်တာနဲ့စာရွက် site အသေးလေးဖြစ်ပြီးတော့ print ထုတ်တဲ့အထဲမှာလာပြီးဝင်နေပါလိမ့်မယ် okay ပြီးတော့ရင် print ဆိုတာလေးနှိပ်ပေးပါပုံမှန်သုံးတဲ့ဆိုရင်တော့ဒီ scale to fit media ဆိုတာလေးကိုအမှန်ကြီးဖြုတ်တာမဟုတ်ဘူးဆို site မမှန်တော့ကျွန်တော်9လက်မလိုချင်လဲ9လက်မမရတော့10လက်မလိုချင်လဲ10လက်မမရတော့ဘူးเนาะဘာလို့လဲသူကစာရွက်နဲ့သွားပြီးတော့ညှိပြီးတော့ထုတ်တာဖြစ်တဲ့အတွက်ပါโอเคဒါဆိုရလောက်မယ်ထင်ပါတယ်เนาะ scale to fit media လေးပါပြီးသွားရင်ထုတ်တော့မယ်ဆိုရင် print ဆိုတာလေးကိုတစ်ချက်နှိပ်ပေးလို့ရပါပြီဒါဆိုရင် printer လေးအခု print ဆိုတာလေးနှိပ်လိုက်တာနဲ့တစ်ခါတည်းတန်းပြီးတော့ print ထွက်လာပါလိမ့်မယ်เนาะဒါဆိုရင်ပေးလိုက်တော့မယ်အခုလို့ဆိုကျွန်တော် printer ချိတ်ထားဖြစ်တဲ့ချိတ်မထားတာဖြစ်တဲ့အတွက် print ဆိုတာလေးတော့မနှိပ်တော့ပါဘူးเนาะ okay ဒါဆိုရင်ဒီနေ့အတွက်လေ့ကျင့်ခန်းလေးလုပ်ပါမယ်လေ့ကျင့်ခန်းလုပ်ဖို့အတွက်ကျွန်တော်တို့အသေးစိတ် data လေးလေးထည့်ပေးထားပါတယ်ဟုတ်လားပဲစလုံးကိုတော့ပဲ font ထားရမယ်ပြီး font size ဘယ်လောက်ထားရမယ်ဆိုတာလေးလေကျွန်တော်တို့အသေးစိတ်ပြောပေးထားပါတယ်လေ့ကျင့်ကြည့်လို့ရမယ်လို့ထင်ပါတယ်เนาะအဆင်ပြေတာရှိရင်မေးလို့ရပါတယ်လေ့ကျင့်ခန်းလေးလည်းပြန်ပို့ပေးเนาะအခုဒီဟာလေးလေ့ကျင့်ခန်းပြန်ပို့ပေးဖို့လိုတယ်เนาะတစ်ခုပါပဲเนาะဒါလေးရပြီဆိုရင်ပြောပါနောက်ရက်ဒါလေးမေးရတာရှိလဲပြန်မေးပါเนาะ okay အဆင်ပြေပါစေခင်ဗျာ